ကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအခုလိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတစ်ခါပြန်တွေ့ပါမယ်